အားလုံးပဲမင်္ဂလာပါ everyday ပဲနေကြိုဆိုလိုက်ပါရစေဒီနေ့မှ every ကပစုံအချိုချက်အမြန်ချက်နေလေးကိုချက်ပြမှာဖြစ်ပါတယ်ပစုံလေးတွေကိုရေးစစ်တန့်စင်ပြီးတော့ခွန်ခွာထားပါမယ်တက်သွန်လေးပပလေးကြပါမယ်ပြီးလို့ရှိရင်တော့ခုနကခွန်ခွာထားတဲ့ပစုံလေးကိုအရသာလေးနေပါမယ်လို့ရှိရင်ဥရုပ်စီထည့်မယ်စီပူလာပြီဆိုရင်တော့စက်သွန်လေးထားလေးထည့်ပြီးတော့စီတက်ပါမယ်စက်သွန်လေးမှုလာပြီဆိုရင်တော့အရသာနေထားတဲ့ပစုံလေးကိုထည့်ပြီးတော့ကြောလိုက်ရပါပြီအရင်လွယ်ကူမြန်ဆန်ပြီးတော့စားလို့ကောင်းတာမလို့လိုက်လို့စားကြည့်ပါဦးနော်ဗီဒီယိုဆုံးလေးကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတစ်ဒီမှာပြန်ဆောင်ကြမယ်နော်